တို့တွေဝမ်းနေတဲ့အခါမှာမျက်ရည်ကျဖို့လူတိုင်းကိုသင်ပေးစရာတော့မလိုပါဘူးဘယ်လိုပဲဖြစ်ဖြစ်မသင်ဘဲနဲ့တက်တက်ရဆိုလိုဒီငိုကြွေးခြင်းပဲဖြစ်ပါတယ်ဝမ်းနေပူဆွေးတဲ့ချိန်မှာငိုကြွေးခြင်းကကျွန်တော်ရဲ့ဘဝမှာမသင်ဘဲနဲ့တက်လာတဲ့အရာတစ်ခုဖြစ်ပါတယ်အတိအကဲကာလတွေ့ကြုံရတဲ့ယောဂဆူတွေနိုင်ငံရေးအခြေတဲတွေနော်စပီးရှောင်းတွေဒုက္ခမျိုးစုံတွေတွေ့ဆင်းရတဲ့ချိန်မှာနော်ကျွန်တော်တွေဝမ်းနေပူဆွေးခြင်းနဲ့ငိုကြွေးကြတယ်မိဘနဲ့သားသမီးတွေကွဲကွာနေကြတယ်အသက်ဘေးနဲ့လူပြေးနေကြရတယ်။ဆတဲ့အခက်အခဲတွေရဲ့ကြားမှာကျွန်တော်တို့ငိုကြွေးကြရတယ်၊ဝမ်းနေကြရတယ်၊ပူဆွေးကြရတယ်။အဒီကနေ့ကျွန်တော်တို့ပြန်ပြီးခွန်အားယူရမှာကဖျားရှံတဲ့လောကကိုကြွရလာတဲ့ချိန်မှာဖျားအဖြစ်လူအဖြစ်နဲ့အဖြစ်တော်နှစ်ပါးနဲ့ကြွရတဲ့ချိန်မှာသူလည်းပဲလူသားတောင်းနေတဲ့ငိုကြွေးခဲ့တယ်။သူတစ်ဖြင့်သူ့အတွက်ဆိုတာထက်ကျွန်တော်တို့သူ့ရဲ့သားသမီးတွေဖြစ်တဲ့ဘာသာဝင်သားသမီးဖြစ်တဲ့ကျွန်တော်တို့အတွက်ပူဆွေးပြီးမှတကယ်ဆိုလည်းပဲငိုကြွေးခဲ့တာကိုကျွန်တော်တို့ပြန်ပြီးမှခွန်အားယူရမှာဖြစ်တယ်ဘာပြန်ရှင်ကိုကြွေးခဲ့ရဆိုတဲ့ချက်တွေမှာကျွန်တော်အနှစ်ချုပ်နေလဲကြည့်မယ်ဆိုရင်၃ချက်ကိုအဓိကတွေ့ရတယ်။၃နေရာမှာပြန်ရှင်ကိုကြွေးခဲ့ပါတယ်။ပထမတနေရာဖြစ်တာတော့ဒီလာဇရုတဲ့ချိန်မှာကရိုရှင်လည်းပဲကိုကြွေးခဲ့တယ်။သူ့ရဲ့အမတန်ချစ်တဲ့မိရင်းဆိုရင်တယောက်မိတ်ဆွေတယောက်ဒေဆုံတဲ့အချိန်မှာသူလည်းပဲလူသားတယောက်အဖြစ်နဲ့လူအဖြစ်ဆိုတဲ့ခံစားချက်နဲ့ပူဆွေးတော့ကရောက်ပြီးမှဒီဝမ်းနဲ့ဆွမ်းနဲ့ကိုကြွေးခဲ့ရဆိုတာကိုပထမတစ်ချက်နဲ့တွေ့ရတယ်။အတူတည်းတဲ့ချက်တကယ်စုံကိုကြွေးတာရောဒီကနေ့ဂျေရုဆလင်မြို့ဟိုကြည်ပြီးမှနော်ဂျေရုဆလင်ကိုကြည်ပြီးမှတကယ်စုံကိုကြွေးခဲ့တယ်ဆိုရယ်ဒီကနေ့ကြံ့ကြက်ပဲဖြစ်ပါတယ်။ဟောတတိယအချက်ကတော့ဒီဂျက်စမန်နေဥယျာမလည်းပဲဘုရားရှင်ကငိုကြွေးခဲ့တယ်ကျွန်တော်လူသားတွေတက်ခံထမ်းရမယ်ဒီဒုက္ခတွေပူဆွေးမှုတွေကျွန်တော်တို့ရဲ့အပြစ်တရားတွေဒါတွေကိုသုံးသပ်ပြီးမှဘုရားရှင်ကဒီဝမ်းနဲ့ခြေခွဲဆောင်တဲ့ကိုကြွေးခဲ့တယ်ဆိုတဲ့ကြောင့်သုံးချက်အနေနဲ့ကျွန်တော်တွေ့ရတယ်။ဟောဒီကနေ့ဘုရားရှင်ကဂျေရုဆလင်မြို့ကိုကြည်ပြီးမှငိုကြွေးတယ်ဆိုတာကဒီမျိုးကိုကြည့်ပြီးငိုခဲ့တာဆိုတာမျိုးမဟုတ်ဘဲနဲ့ဂျေရုဆလင်ဆိုတာဘာကိုကိုစားပြုတာလဲဒါလေးကိုကျွန်တော်လေးလေးနဲ့ဖျားရှင်ဘက်ကနေဒီဘာသာရေးအတွေးဘက်ကနေတွေးမယ်ဟေးဆိုရင်ဂျေရုဆလင်ဆိုတာဖျားသခင်ပန်းစင်တာရဲ့ကျွန်တော်တယောက်ချင်းစီတယောက်ချင်းစီကိုကိုစားပြုခြင်းဖြစ်ပါတယ်ဒီမျိုးကြီးကိုဆိုလိုတာမဟုတ်ပါဘူးတော့ကျွန်တော်လူသားတယောက်ချင်းစီအတွက်ကြည့်ပြီးမှဖျားရှင်ငိုခဲ့ခြင်းဖြစ်ပါတယ်ငြိမ်းချမ်းသာမှုကိုဖြစ်ပေါ်စေသည့်အကြောင်းအရာကိုရှင်နေသိခဲ့လျင်ကောင်းလေစွာရင်ချမ်းခြင်းကိုတိခဲ့လျင်ဆိုတာကဘုရားရှင်ကိုတိခဲ့မယ်ဘုရားရှင်နဲ့ပေါင်းဆက်ခဲ့မယ်ဆိုရင်အင်မတန်ကောင်းမှာပဲဆိုပြီးမှလူတွေအတွက်စိတ်မကောင်းဖြစ်ခဲ့ခြင်းပဲဖြစ်ပါတယ်။နော်ဝက်ကွယ်နေတဲ့အမှန်တရားတွေ၊ရန်သူတွေ၊နော်ရန်သူတီးသင်တို့ကိုမြေရိုးတတိုင်းဖြင့်ကာစီလေးအပေမှာဝိုင်းရပိတ်ဆို့ပြီးနေရဲ့ရောက်လာလိမ့်မည်။ရန်သူရဲ့ဝိုင်းဝန်းပိတ်ဆို့မှုဆိုတာကကျွန်တော်ရဲ့ရှင်မှာဘုရားကိုမမြင်တဲ့အောင်ကွယ်ထားတဲ့ဒီအပြစ်တရားတွေကိုပဲဆိုလိုခြင်းဖြစ်ပါတယ်ကျွန်တော်ဘုရားကိုမသိခဲ့ဘူးငြိမ်းချမ်းခြင်းကိုမသိတဲ့အတွက်ကြောင့်အပြစ်တရားတွေရဲ့ဒီကွယ်ကားမှုကြောင့်မလို့ကျွန်တော်တွေကဘုရားနဲ့ဝေးကွာခဲ့တယ်ဒါတွေအတွက်နော်ဘုရားရှင်ကကျွန်တော်လူသားတွေအတွက်စိုးရိမ်ပြီးမှပူပန်ပြီးမှငိုကြွေးခဲ့ခြင်းပဲဖြစ်ပါတယ်ဒါမလို့မပူပါနဲ့ကျွန်တော်တို့ဘလောက်ပဲဘုရားရှင်ကဲ့သို့ကျွန်တော်တို့လည်းငိုကြွေးနေရပါစေဘုရားရှင်ကကျွန်တော်တို့ကိုရှာနေတယ်ကျွန်တော်နဲ့တူတူရှိနေတာပဲဖြစ်တယ်နော်ဒီမာရီယာမာဒလီနာဘုရားရှင်ရဲ့ဒီတ냐အုပ်ကိုလာတဲ့အချိန်မှာအချိန်မိမှအဘဲကြောင့်ငိုကြွေးတည်းအဘဲသူကိုရှာပါတယ်လေနော်ငိုကြွေးတဲ့သူကိုဘုရားရှင်ကလာတယ်လာပြီးမှအားပေးနှစ်သိမ့်ပြီးမှငိုကြွေးခြင်းဆိုရက်နောက်ကရနေပြီးမှဆက်လက်ပြီးပါလို့လဲပျော်ရှင်ဝမ်းမြောက်ခြင်းဆိုတဲ့အရာကိုပေးခဲ့တယ်တကယ်ဆိုရင်တည်ခြင်းအနေရှင်ပြန်ထမြောက်ခြင်းအဖြစ်မာရီယာမာဒလီနာဟာပူဆွေးဝမ်းနေခြင်းအနေပြီးမှပျော်ရှင်ဝမ်းမြောက်ခြင်းဆိုတဲ့ဆုကျေးဇူးတွေကိုရရှိပါတယ်ဒါကြောင့်မို့ကလေးခွန်အားယူရမယ့်ချက်ကပါလဲဆိုတော့ဘုရားရှင်ကကျွန်တော်တို့ကဲ့သို့လူသားတယောက်အနေနဲ့သူလည်းပဲပူဆွေးဝမ်းနဲ့ဆိုတာနဲ့ငိုကြွေးခဲ့တယ်ကျွန်တော်တို့အတွက်ငိုကြွေးခဲ့တယ်ကျွန်တော်အပြစ်တွေတဲ့ငိုကြွေးခဲ့တယ်အဒုတိယချက်ကတော့ပူဆွေးဝမ်းနေတဲ့နေတဲ့ကျွန်တော်တို့နဲ့အတူတူရှိတယ်ကျွန်တော်တို့အားပေးနှစ်သိမ့်ပြနေတယ်ဒီဟာရဲ့အလွန်မှာငိုကြွေးခြင်းရဲ့အလွန်မှာကျွန်တော်ရလာမယ်ဝမ်းမြောက်ခြင်းစုကျေစုတဲ့အင်မတန်မှကြီးပါတယ်နှိုင်းစားလို့မရတဲ့စုကျေစုလို့ဘုရားရှင်ကပေးနေမှာပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီကာလလေးတစ်လျှောက်မှာဘုရားနဲ့ပေါင်းဆက်ပြီးမှခွန်အားယူနေတဲ့ကြံ့ကြံ့ခံတာကိုဆက်လက်ကြိုးစားကြဆုဝိညာဉ်ရဲ့ကြံ့ခံမှုကာယရဲ့ကြံ့ခံမှုရရှိဖို့ကနေ့ဖျားရှင်တော်မှာဆက်လက်ပြီးမှခွန်အားတွေကိုတောင်းခံရင်လည်းအကောင်းဆုံးသက်ရှင်သွားကြပါစို့